ကချင်ပြည်နယ်လိုင်းစာအနီးရှိမုံလိုင်းခတ်စစ်ဆောင်စခန်းအားစစ်ကောင်စီကတိုက်ခိုက်ခဲ့မှုကြောင့်စစ်ဆောင်များတေဆုံးခဲ့ရမှုဖြစ်ရအပေါ်တရားမျှတမှုနဲ့အမှန်တရားရရှိရေးတို့အတွက်ကချင်ပြည်သူလူထုကချင်လွတ်လပ်ရေးအဖွဲ့ကချင်လွတ်လပ်ရေးတပ်မတော် KIO KIA တို့နဲ့အတူတသွေးတဲ့တသားတဲ့ရှိကြောင်းကိုကန့်တပ်မတော် MNDAA တောင်းအောင်တပ်မတော် DNLA ရခိုင်တပ်မတော် AA တို့ကပူးတွဲထုတ်ပြန်လိုက်ပါတယ်မိုက်တွင်းနက်နက်ဖြင့်ဆိုးဝါးစွာစိရဆူးမှုကျွလွန်ခံရပြီးအသက်ဆုံးရှုံးခဲ့ရတဲ့အပြစ်မဲ့ပြည်သူလူထုများအတွက်ညီနောင်မဟာမိတ်သုံးဖွဲ့ကများစွာဝမ်းနည်းကြေကွဲရကြောင်းလဲဖော်ပြထားပါတယ်။နိုင်ငံရေးစစ်ရေးနဲ့အဘက်ဘက်တွင်ရှုံးနေနေတဲ့စစ်ကောင်စီဟာ၎င်းတို့အားမထောက်ခံတဲ့ပြည်သူများအပေါ်အညှို့အတေအာဃာတကြီးစွာထားပြီးလက်နက်ကြီးများဖြင့်လေကြောင်းမှပစ်ခတ်တိုက်ခိုက်နေခြင်းနဲ့တရားလက်လွတ်တပ်ဖြတ်နေတဲ့လုပ်ရများကိုမြန်မာနိုင်ငံရဲ့နေရအနှံ့ပြားမှာတွေ့ရှိနေရတယ်လို့ညီနောင်သုံးဘွဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အဆိုပါလောက်ရများမှာလူသားမျိုးနွယ်အပေါ်ပြစ်မှုကျူးလွန်ခြင်းစစ်ရာဇဝတ်မှုများကိုပြောင်းချကျူးလွန်ခြင်းများပင်ဖြစ်ကြောင်းထုတ်ပြန်ချက်မှာပါရှိပါတယ်။အော်တိုဘာ9ရက်ညပိုင်းကမုံလိုင်ခတ်စစ်ဆောင်စခန်းအတွင်းကိုညအချိန်မတော်လက်နက်ကြီးတွေနဲ့အဆက်မပြတ်မြောင်များစွာပစ်ခတ်တိုက်ခိုက်ခဲ့တာကြောင့်စစ်ဘေးရှောင်စခန်းအတွင်းမှကလေးငယ်10ဦးအပါအဝင်စစ်ဘေးရှောင်ပြည်သူ28ဦးတို့ဟာအစုလိုက်အပြုံလိုက်တပြိုင်နက်တည်းတေဆုံးခဲ့ရပြီးထိခိုက်ဒဏ်ရာရသူ60ကျော်အထိရှိခဲ့တယ်လို့သိရပါတယ်။စစ်ရေးပြတ်မှတ်မဟုတ်ဘဲစစ်ဆောင်ပြည်သူလူထုများခိုလုံနေကြတဲ့စစ်ဆောင်စခန်းတစ်ခုတိုက်ခိုက်ခံရခြင်းဖြစ်တယ်လို့ညီနောင်သုံးဘွဲ့ကထုတ်ပြန်လိုက်ပါတယ်။တစ်ဖက်မှာတော့လာမယ့်ရက်ပိုင်းတွင်ကြာရောက်မယ့်တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA 7နှစ်ပြည့်အခမ်းအနားမှာ KIO ကိုတက်ရောက်ဖို့စစ်ကောင်စီကဖိတ်ကြားပြီးနောက်အခုလိုဖြစ်စဉ်တွေပေါ်ပေါက်ခဲ့တာပါ။KIO သတင်းပြန်ကြားရေးတာဝန်ခံဘုံမူကြီးနော်ဘူးကတော့ဒီတိုက်ခိုက်မှုဟာစစ်ကောင်စီတပ်ကနေပြည်သူလူထုအပေါ်ရည်ရွယ်ချက်ရှိရှိပစ်ခတ်တာလို့သတင်းဌာနတချို့ကဖြေဆိုထားတာပါတိုက်ခိုက်မှုဟာစစ်ကောင်စီရဲ့တိုက်ခိုက်မှုဖြစ်ကြောင်း KIO ရဲ့စွပ်စွဲချက်ကိုတော့စစ်ကောင်စီဘက်ကငြင်းဆန်ထားပါတယ်ကချင်ပြည်နယ်လိုင်းစာမြို့အနီးကမုံလိုင်ခက်စစ်ဘေးရှောင်စခန်းကိုစစ်ကောင်စီတပ်ရဲ့ဘုံကျဲတိုက်ခိုက်မှုဟာလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုနဲ့စစ်ရာဇဝတ်မှုကျိုးလွန်တာဖြစ်တဲ့အတွက်ပြင်းပြင်းထန်ထန်ရှုတ်ချတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းသတင်းထုတ်ပြန်ထားပါတယ် NUG အနေနဲ့ကချင်တိုင်းရင်းသားတွေနဲ့အတူတသားတည်းယက်တီသွားမှာဖြစ်တယ်လို့ဆိုထားသလိုထိခိုက်ဆုံးရှုံးရသူတွေအတွက်တရားမျှတမှုပြန်လည်ရယူပေးနိုင်ဖို့အစွမ်းကုန်စူးစမ်းသွားမယ်လို့အတိပေးထားပါတယ်နိုင်ငံတကာအနေနဲ့လည်းစစ်ကောင်စီရဲ့အခုလိုကျိုးလွန်မှုတွေနဲ့အလားတူထပ်မံကျိုးလွန်မှုတွေမရှိစေဖို့ကမ္ဘာကုလသမဂ္ဂဆုံးဖြတ်ချက်အပိုက်2669အရအချိန်နဲ့တပြေးညီပြင်းထန်ထိရောက်စွာဟန်တာအရေးယူဖို့နဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့အတူထိရောက်စွာပူးပေါင်းဆောင်ရွက်ဖို့အလေးထားတောင်းဆိုတိုက်တွန်းလိုက်တယ်လို့ဖော်ပြထားပါတယ်